လင်္ကာပေါင်းနဲ့ခံကြောင်းပြည့်စုံတော်မူကြပါသည်ခင်ဗျာဒီကနေ့အမှုပညာရှင်ကြီးများနဲ့တွေ့ဆုံကအစီအစဉ်မှာတော့စစ်ကြိုခေရုပ်ရှင်လောကနဲ့တပြားလောကမှာပါအထူးကြော်ကြားရေးပန်းစားခဲ့တဲ့အမျိုးသမီးအမှုပညာရှင်ကြီးဒေါ်မေရှင်နဲ့တွေ့ဆုံငန်းကိုတိဆက်ဖို့စီစဉ်ထားပါတယ်ဒေါ်မေရှင်ဆိုရင်ဖြင့်စစ်ကြိုခေရုပ်ရှင်လောကမှာရေကူးရတဲ့ကာသိပ်မများပဲနဲ့အထူးကြော်ကြားရေးပန်းစားခ
ဒီကုခါဒေါမေရှင်ဟာမန္တလေးမြို့အရှိပြင်းအောင်တော်မူဆန်းနှမ်းမှာအနားယူနေထိုင်ခဲ့ရှိပါတယ်ကျွန်တော်ဟာအနုပညာရှင်များနဲ့တွေ့ဆုံတာအစီအစဉ်ကပြင်ဆက်နိုင်မှုအတွက်မန္တလေးမြို့ကိုရောက်ရှိခဲ့စဉ်ကဒေါမေရှင်နဲ့တွေ့ရောက်ပြီးတော့တွေ့ဆုံခဲ့ပါတယ် ဟုတ်ကဲ့ဟုတ်ပါရှင်ဒါပေမဲ့ဇာတ်ကားကြတော့ဦးမြင့်မောင်ကမောင်လေးမမမာရီနေတယ်
ဒီစီဇန်ကိုစစ်ကြုတ်ခင်းတဲ့စစ်တွင်းပေါ်လေးရှင်ရှင်ဒုံမင်းရှင်ရဲ့ပြုဆောင်ငန်းအစီအစဉ်ကိုစစ်ကြုတ်ခင်းတဲ့စစ်ပိခေဆိုပြီးတော့နှစ်ပိုင်းခွဲကြပြီးတော့တိစက်ကိုစီစဉ်ထားပါတယ်ဒုစရလည်းပြီးစစ်ကြုတ်ခင်းမှာဒုံမင်းရှင်ပါဝင်ရဲ့ကုခဲ့တဲ့ရုပ်ရှင်ကများမှာဇာဝင်ငန်းအချို့ကိုတိစက်ပါဦးမယ်